NLD ရဲ့ပြောရေးဆိုခွင့်ရှိသူရွေးချယ်ခန့်အပ်ထားနဲ့ပတ်သက်လို့မာယွန်းနေတယ်လို့ပြန်ကြားရေးဝန်ကြီးဟောင်းဦးရထွတ်ကပြောဆိုလိုက်ပါတယ်။ဇေယျချမ်းအေးသတင်းပေးပို့ထားပါရရှင်။ဒီမှာရခိုင်ကိစ္စကိုဗီယာနာကောင်းကြီးကြီး။မြို့သားဒီမိုကရေစီဖွဲ့ချုပ်အစိုးရတက်ပြီးတနှစ်ကျော်အချိန်မှာအာဏာရအစိုးရပါတီဖြစ်တဲ့ NLD ရဲ့ပြန်ကြားရေးလုပ်ငန်းမှာအားနည်းချက်တွေရှိနေတယ်လို့ဝေဖန်မှုတွေဖြစ်ပေါ်နေတာပါ။NLD အနေနဲ့ပါတီရဲ့ပြောရေးဆိုခွင့်နဲ့ပတ်သက်ပြီးကျွမ်းကျင်သူတွေကိုရွေးချယ်ခန့်နာဖို့လိုအပ်တယ်လို့ပြန်ကြားရေးဝန်ကြီးဟောင်းဦးရထွတ်ကမေလ18ရက်နေ့ကပြုလုပ်တဲ့မြန်မာမီဒီယာအနာဂတ်အလားအလာဆွေးနွေးပွဲပြီးမှပြောဆိုလိုက်တာပါ။ပြောပြီးမှငါမသိဘူးငါဘူးနေတယ်လို့ခုနောက်ထဲစဉ်းစားပြီးတော့ပါဇက်ကတော့ခဏထွက်သွားပါတယ်လို့ပြောလို့မရအောင်ခုပြန်လာကိုရှင်းရအောင်။တော့ကျွန်တော်တို့ကရှင်းနေတယ်ဦးနဲ့ကိစ္စမှာကျွန်တော်တို့ကပြောဆိုမရှိဘူးခန့်နေတော့ဖြစ်တယ်။တက်ဆိုင်ရာဖွဲ့စည်းမှာတက်တာနဲ့ရောက်လို့ကတော့ဖြစ်ရှင်မှုနဲ့သူ့ကိုခန့်တာသူ့တို့ရဲ့ဖွဲ့စည်းလိုက်ရှင်းနေတကူတော့မှားနေတယ်ကွာ။ငါရှင်းနေလိမ့်မယ်။ခဏခဏဟုတ်တော့ပြဿနာမပြည့်ကျင်လို့ခန့်မှာကွာ။အဲ့သူကပြဿနာလုပ်နေဘယ်လိုလုပ်မလဲ။ဟုတ်ကွာ။NLD အစိုးရလက်ထက်မှာပြန်ကြားရေးဝန်ကြီးဌာနဆက်လက်ထားရှိတာနိုင်ငံပိုင်မီဒီယာတွေဖြစ်တဲ့ရုပ်သံတွေသတင်းစာတွေကိုဆက်လက်ထားရှိတာတွေဟာဒီမိုကရေစီစံချိန်တွေနဲ့မကိုက်ညီဘူးလို့လည်းဝန်ကြီးဟောင်းဦးရထွတ်ကဆွေးနွေးပွဲမှာထည့်သွင်းပြောဆိုခဲ့ပါတယ်။ဦးသိန်းစိန်အစိုးရလက်ထက်ကပြန်ကြားရေးလုပ်ငန်းကိုအတိုင်းအတာတစ်ခုထိအောင်မြင်အောင်လုပ်ဆောင်နိုင်ခဲ့တယ်ဆိုတာညင်းလို့မရဘူးလို့သတင်းမီဒီယာကြွမ်းကျင်သူတွေကသုံးသပ်ပါတယ်။လုံးဆရာရှိတာတကယ်ဆိုတော့ပြန်ကြားရေးလုပ်တွေကပြန်ကြားရေးဝန်ကြီးဌာနနေပြီးတော့ကက်ဘိနက်တစ်ခုလုံးဝင်ဆောင်ရအလုံးတွေခေါင်းခံတိုက်ခံလုပ်တယ်ဆိုတော့အရင်ပုံစံကိုတကယ်ပဲဝင်ဆောင်ရအလုံးမှာအစိုးရတောင်းရှိတဲ့အလုံးမှာသတ္တဝါတွေဒီမှာကြောခွင့်ဆိုလို့ဒီပို့ကောင်းလာအောင်ခင်းသမားတွေရတယ်တင်းကြီးကိုလွေလာအောင်ဆိုတော့လုပ်ကြည့်လို့လုပ်ရတော့ဒါပေမဲ့အဲ့ဒီလုပ်တော့အခုလုပ်တော့လုပ်နေကြတယ်မပြည့်ပြည့်နေဘူးလို့ပြောလို့ရတာပေါ့အစိုးရစစ်လက်ထက်မီဒီယာလွတ်လပ်ခွင့်အဆင့်143ကနေ133အထိ12ဆင့်တက်ခဲ့ပေမဲ့ဝန်ကြီးဌာနဆိုင်ရာတွေနဲ့ပတ်သက်ရင်တတင်းရယူခွင့်မှာအားနည်းနေသေးဖြစ်တယ်လို့ဝေဖန်မှုတွေကရှိနေပါတယ်ကျွန်တော်ကဇေယျချမ်းကြီးပါ